တော်များများကအိမ်မှာကြက်သွန်ဖူးကြက်ဥကြော်လှုပ်စားတဲ့အခါကြက်သွန်ဖူးကိုအရင်ကြော်ရမလားဒါမှမဟုတ်ကြက်ဥကိုအရင်ကြော်ရမလားဆိုတာကိုသိချမသိကြပါဘူးဒီနေ့တော့လူကြီးမင်းတို့ကိုချက်နီးဝေမျှပေးသွားပါမယ်အရင်ဆုံးကြက်သွန်ဖူးကိုအပိုင်းလေးတွေပိုင်းထားလိုက်ပြီးပကံလုံးနဲ့ကြက်ဥ၅လုံးဖောက်ထည့်လိုက်ပါမယ်အိုးထဲစီမထည့်ပဲကြက်သွန်ဖူးတွေအရင်ထည့်လိုက်ပါမယ်ကြက်သွန်ဖူးရဲ့ရနံ့လေးမွေလာပြီးရေတွေခြောက်သွားအောင်ကြော်ပြီးရင်တော့ကြက်ဥပကံနဲ့ခတ်ထည့်လိုက်ပါမယ်အဲနောက်အရသာအတွက်စားငရုတ်ကောင်းမုတ်ကြက်သားမုတ်ထည့်ပြီးနှံ့အောင်မွေပေးလိုက်ပါမယ်အိုးထဲစီပူလာရင်ကြက်ဥရည်တွေလောင်းထည့်ပြီးစွန်းပြနဲ့ဖြည်းဖြည်းချင်းတွန်းထိုးကြော်ပေးလိုက်ပါမယ်။မျက်နှာပြင်အားလုံးရှေဝါရောင်တန်းလာပြီဆိုရင်တော့ရပါပြီ။ဒီလိုကြော်ထားတဲ့ကြက်ဥကြော်ကအပေါ်ရန်သားကြွကြွရွရွလေးနဲ့အတွင်းသားနူညံ့ပြီးအရန်စားလို့ကောင်းပါတယ်။ပင်လယ်စာသားပြအေးလေးကိုကြမ်းမဆိုင်မှုမွေးလေးနဲ့ကြော်စားရင်တော့ကတွင်းမြင်ပြီးကျမကြီးအတွက်သေးကောင်းတယ်ဆိုတာသိပြီးကြပြီလား။အသားဆိုရင် quality ကောင်းဆုံးကိုမှရှာပိုတင်တဲ့ကျွန်တော်ကတားနူးညံ့တဲ့ပင်လယ်စာဒီတစ်စိတ်လေးကိုရွေးပြီးအသားချောင်းလေးတွေကိုခပ်ပါးပါးလိထားလိုက်ပါမယ်။အဖွားလုံးပေးထားတဲ့ကြမ်းမဆိုင်မှုမွေးလေးကိုယူပြီးပိုရတာဝင်သွားအောင်အိုးထဲမှာဒီတိုင်းလော်ပြီးတော့အပူပေးထားလိုက်ပါ။အဲဒီနောက်ခုနကလိထားတဲ့အသားပြားတွေကိုပဲစီပူပူထဲမှာရဲလာတဲ့အထိကြော်ထားလိုက်ပါမယ်ဒီလိုအသားလေးရဲလာလို့စားလို့ရပြီဆိုရင်တော့အသားပြားကြော်တွေကိုကြမ်းမဆိုင်လေးလော်ထားတာလေးထည့်ပြီးအရသာအတွက်ပဲငံပြားအကြီးတစုံနဲ့ငယ်သီးနှုတ်လေးကိုလည်းရုပ်ထည့်လိုက်ပါမယ်နောက်ဆုံးမှာတော့အနံလေးမွေးလာပြီးစားလို့သင့်ဖြစ်ရင်တော့ပကံလေးကိုထည့်ပြီးအကြိုက်လွေလို့ရပါတယ်ကျွန်တော်ကတော့ထမင်းပူပူလေးနဲ့တွဲစားရင်တားလိုက်တယ်ထင်တာမို့လူချင်းမင်းတို့လည်းသဘောကျတယ်ဆိုရင်ဒီလိုလေးလိုက်လို့စားကြည့်ပါ